ကဲဒီတစ်ခါမှာတော့စိုင်းနဲ့အများကြီးရှိတဲ့ဘန်တက်တောင်ဆိုတဲ့လမ်းမှာပုတ်သွားစမယ်အရင်ဆုံးပတ်စံသွားထုတ်မယ်ဒီနေရာမှာတခုပြောချင်တာကထိုင်းကိုလာလိုက်မယ်ဆိုလို့ရှိရင်ဒေါ်လာယူလာတာပဲကောက်ပါလေအခုလိုပတ်စံထုတ်ပြီးတော့သုံးမယ်ဆိုလို့ရှိရင်တစ်ခါထုတ်တိုင်းအမြဲတမ်း220ဘတ်ဖြစ်ပါလေဟုတ်ကဲ့ဟိုဘန်တက်တောင်လမ်းကိုသွားပြီးတော့မုတ်တွေသွားစမ်းကဲပတ်စံလည်းရပြီဆိုတော့သွားပြီနော်အသွားကိုတော့တုတ်တုတ်လေးစီးသွားပါလေအခုဘန်တက်တောင်လမ်းကိုရောက်ပါပြီဟိုဘန်တက်တောင်လမ်းကိုရောက်ပြီလမ်းဆောင်မယ်အခုဒီလမ်းပေါ်မှာတော့နာမည်ကြီးဆိုင်နေတဲ့အရန်စားကောင်းတဲ့စားသောက်ဆိုင်တွေအများကြီးရှိပါတယ်ဒီဆိုင်တွေထဲမှာမီရှယ်လင်ဂိတ်ရထားတဲ့ဂျက်အိုတူလာဆိုင်မှာမုတ်သွားစမယ်ဆိုင်ကတော့၄နိုင်မှဖွင့်မှာပါစီတို့ရောက်သွားတာကတော့၃နိုင်ချွတ်တော်ပဲရှိပါသေးတယ်ဒီဆိုင်မှာစားမယ်ဆိုရင်တော့ကြိုတင်တုံတင်ယူရပါတယ်၃နိုင်နီးပါးလောက်စောပြီးကြိုရောက်သွားတာတော့ကဲကြည့်ပါအောင်ရှေ့မှာလူတွေအများကြီးရှိပါအရင်ဆုံးတုံတင်ယူဖို့ဒီမှာ QR code လေးကို scan ဖတ်ရပါတယ်ပြီးရင်ပေါ်လာတဲ့ app ကို download လုပ်ပြီးရင်နာမည်နဲ့ဘယ်နှယောက်စာစားမယ်ဆိုတာကိုထည့်ပြီးတော့တုံ့ပြန်နံပါတ်ကိုရှူရပါတယ်3နိုင်ချေချေလောက်မှရောက်ပြီးတော့တုံ့ပြန်ယူထားတာတော့ကိုရှေ့မှာ table 40တောင်ရှိပါတယ် okay အခုတုံ့ပြန်နံပါတ်ရပါပြီတုံ့ပြန်နံပါတ်ကတော့40အရှိမ18ယောက်ပဲတန်တော့တယ်အားတော့အစောကြီးလာတော့စိုင်မဝင့်ငင်တာအစားတလုံးရောအဲ့လိုစောင့်နေစားစနမေကဂျက်အိုချူလာနမည်ကြီးတဲ့ chef ကတော့ဂျီဘွားတော့ပါသူ့မှာအစားတောက်ကောင်းနေတဲ့မီနူးတွေလည်းအများကြီးရှိသလိုစုတွေလည်းအများကြီးရထားပါသေးတယ်ဒီမှာမြင်တဲ့အတိုင်းပါပဲအဲနောက်ဆုံးတော့ဒီမှာနမည်လေးပေါ်လာပါပြီ A40 ကဲတနားရီနီးပါးလောက်စောက်ပြီးတဲ့အခါမှာတော့နမည်နဲ့တုံကင်နံပါတ်ရပြီဆိုတော့အထက်ကိုဝင်ပါပြီအိုးနောက်ပြီရှိစိုင်းနေမှာတော့မြင်တဲ့အတိုင်းပဲလူကတော့အပြည့်ဒီ၄နိုင်မှာစောက်ဖွင့်တာ哦အခုကြည့်လိုက်၄နိုင်5မိနစ်ပဲရှိသေးတယ်။ကဲမီနူးလေးတွေချပြီးရောဗားရရလဲဆိုတော့မှလိုက်အောင်မနော်။ဒီမှာပြန်တွေ့။အခုတော့မုံမှပြီးတော့စောင့်နေပြီ။ဘာကြောင့်နံပါတ်ကြီးရလဲဆိုတော့အပြည့်ကိုရှာ။ဘာကြောင့်တစ်တီတူအောင်စီလဲဆိုတော့အပြည့်ကိုရှာ။ဒီမှာဆာမွန်တုတ်လေးရပြီ။တော့အုံရင်မှထားတယ်။ကဲအရင်ဆုံးဒီဆာမွန်တုတ်လေးကိုမြည်ကြည့်ပြီ။အဲဥဒီရရှယ်ပဲနော်။စင်ငယ်ကြီးစားပါအောင်။အရင်ဆုံးဆယ်မွန်တုပ်ကိုမြည်မယ် medium spicy လို့မှားလိုက်တာတော့ရုပ်သီးတွေကတော့မြင်းနေတိုင်းပါစားလို့ကောင်းတယ်တော့မှစားသေးရမယ်ပွင့်တော့ပါမြည်အောင်ပေါက်သွားလို့ပဲဆက်တာဟူးဒါလေးကနာမည်ကြီးရဲ့ကစုံရဲ့ကြော်ကြော်ပူပူနွေ့နွေ့လေးကစုံရဲ့ကြော်ကသူ့ဆော့လေးကအရင်စားလို့ပါလေးရကြတော့ dumpling ချစ်သွန်ကြော်လေးပါတယ်ဆူးလိုက်မယ်အချင်းနဲ့တို့ပြီးတော့ဒါပေမဲ့ရဲစားကောင်အိမ်ဆယ်အာဆယ်ဟာခုမှထဲမှာဒီဆာမွန်အတုတ်ကတော့အရန်ကိုဆက်ပါတယ်ရုပ်သီးတွေကိုကြည့်လိုက်ဆက်ပြဲလန်ဒါပေမဲ့စားလို့တော့ပေါ့ဒါတော့နောက်ဆုံးမှာကားတဲ့ဟော့ဆဲဘိုးကြီးဒါတော့နာမည်ကြီးပဲမိကျင်လို့လာကြတဲ့လူတွေကြီးပဲဆိုတော့ဒါဘာကြောင့်နာမည်ကြီးရလဲဆိုတော့ဆက်ပြီးတော့ပြီးမယ်ဘာကြောင့်နာမည်ကြီးရလဲဆိုတဲ့အဖြစ်ကိုရှာမမချင်ဆက်ခောက်ဆွဲကို upgrade လုပ်ထားတဲ့ design ပေါ့နော်ဆက်ပြီးတော့စတီးအောင်မယ်ဒါကဘာအကျွတ်ကျော်တယ်ဒီတော့အရင်တော့ရေလေးကိုမြည်ကြည့်ရချင်းချင်းဆက်ဆက်ဒီခောက်ဆွဲအရတာကတော့မမချင်ဆက်ကိုနည်းနည်းလေး upgrade လုပ်ထားတဲ့ပုံစံပါပဲအဲမှနင်းရပြီးတော့အဓိကကတော့အထဲမှာပါတဲ့အစာပလာတွေကြောင့်ပိုပြီးစားကောင်းသွားတာဖြစ်ပါတယ်ဒီဘိုးကြီးကနှစ်ယောက်စာပိုးဒီမှာကြက်ဥနှလုံးအသားလုံးက3လုံးပါတယ်ဒီဝက်ကြော်အကြီးက3ပြားပါတယ်ပြီးဒီမှာ squid တွေလည်းပါတယ်အဲ့တော့နှစ်ယောက်စာကိုအေးအေးဆေးဆေးနဲ့စားလို့ရတော့ရံပစ်စရာမလိုတော့အဝစားလို့ရအော်ရီလေးရယ်ချိုးနေကဲအားလုံးစားပြီးသွားပြီဆိုတော့အရသာ over all တော့10 out of 8ပေးခဲ့ပါတယ်။ Okay, now design ကိုမယ်။ Now design. ပြီးရင်တော့ CD တို့နောက်တဲ့နာမည်ကြီးတဲ့ဆိုင်တစ်ခုကိုကူးခဲ့ပါတယ်။နောက် video မှာဆက်တွေ့မယ်နော်။ရှာမပြန်သေးပါဘူး။ပြီးပါပြီ။